ကဲစောင့်မယ်နော်ဟလာအထယ်ကျုပ်စက်ယုံရဲ့ဟလာလုတ်ကင်တဲ့လူရဲ့နာမည်ကိုပြောမှာနော်ဒါဒုတိယတစ်ပုတ်အထယ်ကျုပ်စက်ယုံရဲ့လုတ်ကင်တဲ့လူရဲ့နာမည်ပေါ့နော်လုတ်ကင်တဲ့လူကအထယ်ထဲမှာအလုတ်သမားကြီးရှိတယ်အလုတ်သမားကြီးကတယောက်နဲ့တော့ຢာဓူးမတူဘူးပေါ့လေဒီຢာဓူးလေးကိုကျွန်တော်ပြောချင်တာလीနော်โอเคကဲနံပါတ်1နံပါတ်1ကနံပါတ်1ကဘာလဲဆိုလို့ရှိရင်長長長長ဆိုလို့ရှိရင်စက်ယုံအုပ်ကိုခေါ်တာပေါ့နော်長長ဆိုစက်ယုံအုပ်စက်ယုံမူးကြီးပေါ့နော်ဒါသူအကြီးဆုံးပဲသူ့အပေါ်မှာတထေးရှိတယ်ပေါ့နော်သူ့အပေါ်မှာ customer ကြီးရှိတယ်ပေါ့長長ရပြီနော်နံပါတ်2နံပါတ်1ကဇူတောင်ရဲinstructor ดิเนาะ supervisor ดิบ่เนาะจื้อตาวหยวนตัวหญ่นจ้าไปနေတဲ့လူတွေပေါ့เนาะจื้อตาวหยวนเนาะ長長จื้อตาวหยวนนัมเบอร์1เนาะนัมเบอร์3ก็ปั้นจางปั้นจางก็มอนิเตอร์ดิเนาะปั้นจางก็มอนิเตอร์ดิตะเกลุอลุตมะอไซน์อ้ายရှိดิဆိုလို့ရှင်ตะไซน์มาถ้าဟလာစက်ယုံရဲ့စက္ကန်းထဲမှာ3 4ရောက်တော့ท้าတက်တာပေါ့เนาะမနေ့တဆိုင်ညတဆိုင်အဲ့လိုထားတတ်တာပေါ့ပန်းချောင်းပန်းချောင်းကဲနံပါတ်4နံပါတ်4ကတော့ in charge ပေါ့ in charge ကပန်းချောင်းနဲ့နည်းနည်းလူကြီးနဲတတ်တယ်လीတော့မနေ့တချမ်းတယောက်တမမိုးနှစ်ယောက်ပေါ့ညနေတချမ်းကလည်းတယောက်နှစ်ယောက်ပေါ့เนาะจู่เซ่တာဝန်ခံเนาะ in charge တာဝန်ခံจู่เซ่จู่เล่นဆိုလားတာဝန်ခံ in charge เนาะကဲဒါပြီးဆိုလို့ရှိရင်စက်ယုံစက္ကန်းတွေရှိတဲ့စက်ချုပ်သမားတွေကိုခေါ်တာပေါ့နော်ချဲကျင်းကုန်းရန်ချဲကျဲဆိုတာဒီစက္ကန်းတွေဟာကိုပြောတာလीချဲကျင်းကုန်းရန်ဆိုအလုပ်သမားတွေပေါ့နော်စက်ချုပ်နေတဲ့ကောင်မလေးတွေပေါ့နော်ချဲကျင်းကုန်းရန်လို့ခေါ်တယ်ချဲကျင်းကုန်းရန်ပြီးလို့ဆိုလို့ရှိရင်သူတို့ချုပ်ပြီးတဲ့ပစ္စည်းတွေကိုမိဘတိုက်ဆရာရှိတိုက်မယ်ပကင်ထုတ်ဆရာရှိထုတ်မယ်ထုတ်ပြီးလို့ဆိုလို့ရှိရင်သူတို့ဂိုဒေါင်တွန်းရတယ်လीဂိုဒေါင်ထဲမှာတင်ထားတယ်ဟာလာဧည့်သည်ပို့ရဲ့မရောက်သေးဘူးဆိုဂိုဒေါင်နဲ့တွင်းတယ်ဆိုဂိုဒေါင်တာဝန်ခံဆိုတာရှိလာပြီလေဂိုဒေါင်တာဝန်ခံဒါမှမဟုတ်ဂိုဒေါင်မှုပေါ့နော်倉庫主任倉庫主任倉庫ဆိုတော့ဂိုဒေါင်主任ဆိုတာ in charge ဂိုဒေါင်တာဝန်မှုပေါ့နော်ဂိုဒေါင်တာဝန်ခံပေါ့倉庫主任ပြီးဆိုလို့ရှင်အဲ့ဒီနေပိုင်းဖြစ်ပြီးွားပြီးဆိုလို့ရှင်ဟလာတချို့ကြတော့မိဘတိုက်ပြီးတော့ထုတ်ယုံမယ်တချို့ကြတော့ရှော်ရသေးတယ်လေအခုကြတော့ဒါကိုမပြောသေးဘူးအခုကဟိုပေါ့ကျွမ်းကုန်းရန်ဆိုတာပကင်တမားကိုပြောတာလीပကင်ထုတ်တဲ့လူတွေပေါ့ပေါ့ကျွမ်းကုန်းရန်ပေါ့ကျွမ်းကုန်းရန်ပေါ့ကျွမ်းကုန်းရန်ဒါပကင်တမားတွေကဲအများတန်းတွေ့တတ်တယ်အသက်ကြီးပိုင်းနေဟလာတကယ်လို့ဟလာအိမ်မှာအသက်ကြီးရွယ်အိုတွေတချို့ကြတော့ခြိသွားညက်တယ်ခြိသွားညက်တယ်ဆိုတာเนาะဟိုစက်ယုံတိုင်းမှာရှိတတ်တယ်လीဒါမှမဟုတ်ရင်လည်းခြီညက်တဲ့လူလည်းတက်တက်ခွဲပြီးထားတယ်ပေါ့ခြီစားညက်ပြီးတယ်ချုပ်ပြီးသားဟိုနေပေါ့နော်အထယ်ပြီးပြီးသွားရဆိုခြီစားလေးထွက်နေတဲ့ဟာလေးလိုက်ညက်ပြီးတဲ့လူပေါ့ထိုင်ပြီးညက်ပြီးတယ်ပေါ့နော်ကျင်ရှင်ထုံးလို့ခေါ်တယ်ရှင်ဆိုတာကျိုးလေးခြီလေးထုံးဆိုတာခေါင်းပေါ့ခြီရဲ့အစလေးကိုညက်တဲ့လူတဲ့ကျင်ရှင်ထုံးကျင်ရှင်ထုံးဆိုတာခြီစားညက်တယ်လို့ခေါ်တယ်ဟုတ်ပြီနော်ကဲအရေးကြီးဆုံးခြိုင်床丝柴床絲အထည်ညက်တဲ့ဆရာပိတ်တယ်ကိုတထထထခင်းနေအထူကြီးဖြစ်တဲ့ခါကျတော့ तू ဆက်နဲ့တခါလဲဖြတ်တယ်ပေါ့နော်အထည်ကိုဖြတ်ထုတ်လိုက်တယ်ဒါလက်ဒါကော်လာဒါရှီချမ်းနှောက်ချမ်းအစရှိတဲ့ဖြင့်အဲ့ဒီဆရာကနေပြီးတော့ဟာလာ sample ကိုကြည့်ပြီးတော့ဆိုလို့ရှိရင်ပုံဆွဲပြီးတော့ပုံစက္ခုပုံပေါ်မှာထပ်ပြီးတော့အဲ့ဒီစက္ခုရဲ့စီးအတိုင်းကို तू ညက်ပြီးတော့ပေါ့နော်柴床絲柴床絲တဆယ်ရှိသွားပြီနော်တဆယ်ရောက်တဲ့ခါကျတော့အိမ်ကြီးအားလုံးပြီးသွားပြီအိမ်ပြီးသွားတဲ့ခါကျတော့အိမ်ကိုကျွန်တော်တို့က quality check ကတည်ရလीQC သမားကြီးQC သမားကိုနှစ်မျိုးခေါ်လို့ရတယ်เนาะဒါအရှိခေါ်တာ質量檢查員質量檢查員質量ဆိုတာ quality 檢查ဆိုတာစစ်တာเนาะဒါ quality ဒါ check တာ quality check သမားကြီးเนาะဒါဆိုအလွယ်ပြောမယ်ဆိုလို့ရှင်質量ကို質ပဲယူတယ်检查有检没有嘞，说质检员有嘞考嘞喏，质检员都拢没考嘞，质检员他们没，哪么来有是路线，质量检查员，后面喏，他得什么 quality 个 check 的路里啵喏 ，QC 的 ，designer 做细的哩，喏，哎，没瞧开嘛 ，designer 个崩衰皮的啵喏，都阿拢没瞧过，崩没衰皮了啵，设计师，设计师。
เนาะเสร็จจี้ซื้อตัวไอ้ลงมาไม่ชุบตัวสักคู่บ่มาเว้ยปုံซวยเด้ညက်เด้ညက်ပြီးတော့ตัวဟိုအယုတ်ကလေးပုံမှာကတ်ကြည့်တယ်ဘာညာပေါ့เสร็จจี้ซื้อရပြီเนาะเสร็จจี้ซื้อဒါ7ရှိပါ යි เนาะ7ရှိရင်7နှစ်7နှစ်က sample ချုပ်တဲ့ဆရာเนาะเสร็จจี้ซื้อနေပြီးတော့အဲ့ဒီနေဟလာပုံစံလေးစက္ကူနဲ့ညှက်ပြီးွားရင်စက္ကူစကိုပေးလိုက်တယ်ပေးလိုက်တဲ့ခါကျတော့ तू ကနေပြီးတော့အဲ့စက္ကူပုံစံအတိုင်းကိုဟိုနေမော်နမူနာပိတ်ပုံမှာညှက်ပြီးတော့ तू ကိုယ်တိုင်ချုပ်ပြီးလို့ဆိုလို့ရှိရင်အယုတ်ကလေးပုံမှာဆွတ်ကြည့်တာပေါ့နော်ဆွတ်ကြည့်လို့အာနေသားကြမကြပုံကြမကြဘာညာကြည့်တဲ့ဆရာပေါ့样板ဆို sample เนาะ样板师傅ဆိုဆရာပေါ့เนาะဒါตัวสะยงแท้มาတော့อี้จี้ไอ้หลูเตี่ยวเป๋ตัวดีไซเนอร์ปี้ๆဆိုလို့ရှင် तू อ่ะฉုတ်တယ်ฉုတ်ပြီးတော့ तू โลราကိုပြန်ပြောတယ်ပြောပြီးလို့ဆိုလို့ရှင်ပြီးတော့มาปုံကိုถั่วละเลยถั่วละเลยปုံကိုมาဟာညှက်တယ်ဟိုဆရာကိုပြီးပြီးတော့ဖြတ်ခိုင်းတယ်ဗောလीဘောတစ်ခုอ่ะ样板师傅样板师傅แกတချို့အင်ဂျီတွေကဟာစာထိုးတာရှိတယ်လीဟာယင်ဘက်မှာတခါကျရင်တစိုက်တွေထိုးတာတခါကျရင်ပုံတွေထိုးတာတခါကျရင်ဟာသူတို့ရဲ့ logo တွေထိုးတာရှိတယ်တခါကျရင်လည်းဟိုပန်းပွင့်လို့ဟာပကြီတို့ဘာလို့အဲ့လိုမျိုးပန်းထိုးတာရှိတယ်လीတချို့အင်ဂျီမှာရှိတတ်တယ် collar ပုံမှာဟာသူတို့တစိုက်ကလေးထိုးတာလို့စပယ်ခက်လေးထိုးတာလို့ဟာခရီးခက်လေးထိုးတာလို့အဲ့ဒီသဘောမျိုးပန်းထိုးဆရာကိုရှို့ဟွာစီရှို့ဟွာဟွာဆိုပန်းရှို့ဆိုထိုးတာခြေတာပေါ့ဟိုခြေနဲ့ထိုးတဲ့ဆရာပေါ့ရှို့ဟွာစစနဲ့ပဲလှုပ်တာပါပဲဒါပေမဲ့ तू อ่ะဒါကို special light လှုပ်ထားတဲ့အတွက်ကြောင့်ရှို့ဟွာစလို့ခေါ်တယ်ရှို့ဟွာစ okay ကဲနောက်ဆုံးပြီးပြီဆိုလို့ရှိရင်ဆက်ယုံမှာတော့အရေးကြီးဆုံးကဒီလူပဲ customer အထယ်လာအမဒီဆက်ယုံတစ်ခုလုံးကလည်လို့ရမှာပေါ့နိအဲ customer ကနိုင်ငံခြားမှာလည်းဖြစ်ရင်ဖြစ်မှာပေါ့သူတို့ fast delivery နဲ့အခုဆိုလို့ရှိရင်ဟာ internet နဲ့အတွာလာရှိတယ်ပုံတွေပို့တတ်တယ်ဘာ order တွေပေးတယ်စာချုပ်တွေချုပ်တယ်အစားရှိတွေပေးတာ客户လို့ခေါ်တယ် customer ကို客户လို့ခေါ်တယ်เนาะ客户ဒါအရေးကြီးဆုံးပဲဆက်ရုံရဲ့အသက်ပဲပေါ့နီး तू မရှိဘူးဆိုလို့ရှိရင်ဂျန်တဲ့လူတွေအားလုံးကဘာမှအလုပ်မရှိတော့ဘူးเนาะ客户ကဲနောက်ဆုံးဆက်ရုံရဲ့အဆောက်အုံထဲမှာဟာလား24 hour တော့၎င်းတကားမပိတ်ခင်အထိတော့၎င်းအချိန်ပြည့်စောင့်ပြီးတဲ့လူရှိတယ်လုံခြုံရေးတမားတွေပေါ့လीပေါအန်းရွန်ပေါအန်းရွန်ပေါအန်းရွန်ဟုတ်ပြီနော်လုံခြုံရေးတမားကိုပေါအန်းရွန်ဒါဆိုအကျမ်းမင်းအဖြစ်15ယောက်ပေါ့လी15မျိုးပေါ့နော်လူအမျိုးအစား15မျိုးရှိတယ်အထည်ချုပ်ဆက်ရုံရဲ့သူ့ရဲ့လုတ်ကင်နေတဲ့ယာဒူးနာမည်တွေပေါ့ဒီထဲမှာရှိပါသေးတယ်ဟလာရှော်တဲ့ဆရာရှိသေးတယ်နောက်အထယ်တွေကိုဟလာဟိုနင်းပေးတဲ့ဟာလေးရှိသေးတယ်လीဟိုနည်းနည်းပါးပါးစစ်ပြီးလို့ဆိုလို့ရှိရင်ဟလာအစွန်းချွတ်တာလို့ဘာလို့ဒါတွေကအရန်သေးတော်တဲ့အတွက်ကြောင့်တချို့တွေကတော့ဟလာစက်ရုံစက္ကန်းတည်းရှိတဲ့အလုပ်သမားနည်းနည်းတော်တဲ့လူကိုဆွဲထုတ်ပြီးတော့ဒီလိုစက္ကန်းထဲမှာချက်ချင်းကုန်းတယ်လို့ဟာမျိုးကိုတော်တဲ့လူကို2ယောက်တုန်းကဆွဲထုတ်ပြီးလို့ဆိုလို့ရှိရင်နည်းနည်းပြက်တဲ့အထယ်ပြန်ပြင်လို့ရမယ့်အထယ်တွေကိုသူတို့ခိုင်းတတ်တယ်နော်ဒါဒါဒုတိယတစ်ပုတ်ပေါ့လေโอเค thank you ပါ